along Mingrava, Dinebono, Microsoft, Nathan Sechautima, Table of Contents Suraro, ToC, Jango, Shimbia Pidoma Pibare, Table of Contents Suraro, Noro, the Microsoft Timabono, Microsoft Tima, Saudi Vare, Lulusian, Microsoft Tima, Sa, Opulu, the Kamajaro, Table of Contents Surah. Samyana bona page number ma jaro be achaung ya pare so re achaung ko table of contents lo khaw pare ToC bona tu ye shortcut ka ToC ကဲဒါဆိုရင်တော့အခုဒါဆိုရင်စာရိုက်ထားတာပေါ့နော်စာရိုက်ထားတဲ့အခါမှာကျွန်တော်တို့ကဒီစာသားလေးကိုပဲကျွန်တော်တို့ထပ်ပြီးတော့ပွားထားမှာပေါ့နော်ဆိုပါတော့ ဒါကိုဆိုရင်ဟောင်းချင်းမှာကျွန်တော်တို့အရင်လောက်ထားတဲ့ဟိုဟာကိုပြင်ဖြတ်လာမယ် modify မှာအခုဆိုရင်ကျွန်တော်တို့ heading ဝင်လို့ပေးထားတာပေါ့နော် heading ဝင်ဒီ William Henry Gates အဲ့ဒါကြတော့ heading 2လို့ထားပါမယ် heading 1 heading 2ဒါကြတော့ကျွန်တော်စာအုပ်တွေလုပ်တဲ့အခါမှာကြတော့ပေါ့နော်ဘေးစာမျက်နှာချင်းမှာပါရှိတယ်ဆိုတဲ့အောင်ဒီ Table of Contents နဲ့နေပြီးတော့လုပ်ပေးရတာဖြစ်ပါတယ်နော်ဒီပုံတစ်ပုံလို့ဆက်ဖြတ်လာမယ် ဒါဆိုရင်ကျွန်တော်တို့ညာဘက်မှာထားမှာပေါ့နော်ညာဘက်မှာထားမှာအဲ့ဒါ home ထဲမှာသွားမယ် right click ထား modify ကိုဝင်ပါတယ် modify ဒီဘက်မှာကြတော့ဘယ်ဘက်မှာပဲထားတယ်ပေါ့နော်ဒီ table of contents မှာကြတော့ဘယ်ဘက်မှာထားတယ်ကျွန်တော်တို့ညာဘက်မှာရွှေ့ထားတဲ့ပုံစံမျိုးတကယ်တော့ဘယ်ဘက်မှာထားတယ်ဒါမဲ့ဒီဘက်မှာကြတော့ကျွန်တော်တို့အပြင်မှာကြတော့ညာဘက်မှာထားလိုက်တယ်ဒီဘက်ကိုပြန်ရွှေ့မယ်ဆိုရင်လည်းရွှေ့လို့ရပါတယ်နော် ပုံမှန်ဆိုရင်သူကဘယ်ဘက်မှာထားတယ်အဲ့ဒါကိုကျွန်တော်တို့ဒီ right click ထောက်ပါတယ်ဒီနေရာမှာ right click ထောက် modify ကိုဝင်ပါတယ် modify မှာညာဘက်မှာတားခြင်းတယ်ဆိုရင်တော့ဒီဒါလေးကိုနှိပ်ပေးရမှာဖြစ်ပါတယ် right ပေါ့နော်ညာဘက်မှာထားမယ်ဒီမှာအလေးစင်တာမှာထားမယ်ဆိုရင် right click ထောက် modify center ရွေးပါ okay နဲ့ဒါဆိုရင်အလေးစင်တာမှာပေါ့နော်နောက်ပြီးတော့ဒီခေါင်းစည်းကို right click ထောက် modify လုပ်ပြီးတော့ site ကိုထပ်ကြည့်ပါမယ်20နဲ့လေး okay နေပါတယ်ဒါဆိုရင် site ကအကြီးဖြစ်တော့တာပေါ့နော် big gate ဆိုတာနောက်ပြီးတော့ William Henry Gates က heading 2 ပါ heading 2 right click ထောက် modify style မှာကြတော့ center မှာပဲထားပါမယ်တို့ကြတော့ color လေးကအစင်းရင်းအောင်ထားပါမယ် site ကိုကြတော့ save ထားပါမယ် okay နေပါဒါတော့ heading 2 နော် heading 1 heading 2 ပြန်ကျွန်တော်တို့နောက်ထပ်ပြန်သွားပါတယ် BK ကိုဆိုပြီးတော့မမောင်းဆိုပြီးတော့ရေးပါမယ် William နေရာမှာtechnician TCH technician နော်ဒီ technician တို့မဟုတ်ဘာနော်ဟို system မှာ SYSTEMER system မှာ
system မှာဟိုကြတော့ကျွန်တော်တို့ heading 2ထားပါတယ်မောင်မောင်ဟိုကြတော့ heading 1ထားပါတယ်အဲ့မှာ right click ထားပြီးတော့ modify center 24ပြီးရင် system မှာကိုသူက heading 2 heading 2သူက automatic ဝင်သွားတာပေါ့နော်ကဲတော့ဆိုရင်ဒါလေးအောက်ချလာဒီ system မှာကိုကျွန်တော်တို့က right click ထား modify center ထားပါတယ် okay ဒါဆိုရင်ဒီကောင်လေးရောအလင်းမှာချလာနော်ဒါလေး center ဒါလေးcenter ပေါ့နော် system မှာဒါဆိုရင် page နှစ်ခုဖြစ်သွား3ခုဖြစ်သွားပြီပေါ့နော်ဒီမှာတစ်ခုဒီမှာတစ်ခုပေါ့နော်ကဲအဲ့လိုမျိုးကျွန်တော်တို့ကနောက်ထပ်စာရွက်တွေစာရိုက်တဲ့အခါမှာလည်းအဲ့လိုမျိုး heading လေးတွေသတ်မှတ်ထားမှာဖြစ်ပါတယ်big 3ဆိုပါတော့နော် big 3နောက်ပြီးတော့ William Henry case 3ဆိုပြီးတော့ထားပါတယ်ဘယ်မှာဒီ big 3ကိုကျွန်တော်တို့ heading 1 modify ဒီလိုမျိုးပဲပြင်ပေးရမှာဖြစ်ပါတယ်24 site ကလည်းဒီတိုင်းပေါ့နော်အနီရောင်ဆိုလည်းအနီရောင်ရွေးမယ်ပြီးတော့ဒါလေးကိုကျွန်တော်တို့ကဒီမှာနှိုက်လိုက်တာနဲ့သူကတစ်ခါတည်းဘာဖြစ်တော့မလဲဆိုတော့heading 2ဖြစ်တော့လေနော် heading 2ပြီးတော့ဒါဒီပုံကိုကျွန်တော်တို့ကformat ရဲ့ဝင်တယ် format ရဲ့ position မှာဒီကောင်လေးရွေးပေးတယ်ဒါဆိုရင်ဒီလိုအနေထားရတော့ပြီပေါ့နော်ဒီအနေထားကိုချိန်ပါတယ်ဒါဆိုရင်စာအုပ်တွေလုပ်တဲ့အခါမှာကြတော့ဒီ heading ဆိုတာအရေးကြီးပါတယ်ဒီနေရာမှာထားမယ်ဆိုတာအရေးမကြီးပါဘူးဒီ heading ကိုနားလည်ဖို့လိုပါတယ်ဒါဆိုရင်ဒီ big 3ဒီဘက်မှာကြတော့ big 5လို့ပဲနာမည်ပေးပါမယ် big 5 big 5ဒီဘက်မှာကြတော့ big 5ဆိုပြီးတော့နာမည်ပေးပါမယ်ဒါလေးကိုကျွန်တော်တို့ဆလတ်မှတ်ပြီးတော့တတ်မှတ်ပေးရမှာဖြစ်ပါတယ် home page မှာ heading 2ပြီးရင်ဒါလေးကိုလည်းကျွန်တော်တို့နည်းနည်းပြင်ပါမယ် format ထဲက feature position ပြီးရင်ဒီနေရာလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့စာအုပ်တော့ဖြစ်လာမှာဖြစ်ပါတယ်နော်ဒါဆိုရင်စာအုပ်ကိုလုပ်တဲ့ဖို့အတွက်ဒီသင်ခန်းစာကိုရအောင်လုပ်ကြပါတော့ကျောင်းသူကျောင်းသားတွေကနော်ဒါဆိုရင်စာအုပ်ကိုစာမျက်နှာတက်တော့မှာဖြစ်ပါတယ်နောက်ပြီးတော့ table of content နော်အကြောင်းအရာမှာတိကလေးတွေတက်တော့မှာဖြစ်ပါတယ်နော်ဒါဆိုရင်ဒီပုံကိုလည်း format ကနေပြီးတော့ position ဒါလေးကိုနှိပ်လိုက်ဒါဆိုရင်William Henry case ဆိုတာကို William Henry case ဆိုတာကိုကျွန်တော်တို့က heading 2ရွေးပါမယ် heading 2 home မှာ heading 2နော်ဒါဆိုအခု William Henry case ဆက်ပြန် Henry case 6ဆိုပြီးတော့ဒါဆို heading 2နောက်ပြီးတော့ heading 3ကိုတော့ပါမယ် heading 3 William Henry case 7လို့ပဲတက်ပါမယ်7နော်ဒါ heading 1ဒါ heading 2နော်ဒါဆိုရင်စာမျက်နှာ9ခုဆိုပြီးတော့နမူနာလုပ်ထားတာပေါ့နော်စာမျက်နှာ9ခုစာမျက်နှာ9ခုရတော့ရင်ဒါဆိုရင်ကျွန်တော်တို့တွေဒီနေရာမှာ references ကိုဝင်ပါတယ် references ပေါ့နော်ဒီ Microsoft မှာ references ဆိုတာပါပါတယ်ဒါကတော့ပထမဆုံးဟိုပါပေါ့သူကစာရွက်အလွတ်တရပေါ့နော်ဒီပထမဆုံးကျွန်တော်တို့ကစာမျက်နှာထင်မဲ့နေရာ Table of Contents မာတိကထင်မဲ့နေရာပေါ့နော်မာတိကထင်မဲ့နေရာဒါတွေကြတော့ဟို
page 1 page 2 page 3အဲ့လိုမျိုးစာရေးထားတဲ့နေရာပေါ့နော်ဒါ table of contents ကိုတော့မယ် table of contents ကိုတော့မှဖြစ်တဲ့အတွက် references ကိုဝင်ပါတယ် references မှာ table of contents ဆိုတာရှိတယ်အဲ့မှာtable of contents မှာကိုကြိုက်တဲ့အားလေးကိုရွေးပေးလို့ရပါတယ် automatic table of contents ရှိတယ် automatic table 2ရှိတယ်နောက်ပြီးတော့ manual table ဆိုတာရှိတယ် manual ဒါကတော့ manual ကိုလိုချင်တယ်လို့မျိုးပြုပြင်တဲ့ဟာပေါ့နော် more tables of content from office ရှိတယ် custom table of content ဆိုတာမိမိတို့စိတ်ကြိုက်ပြင်လို့ရတဲ့ content မာတိကပုံစံမျိုးရှိတယ်နော်ဒါဆိုရင် automatic win ကိုရွေးပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီနေရာမှာဒါလေးကိုပြင်ဒါဆိုရင် automatic ဒီမှာဝင်တော့တာပေါ့နော်contents bk က column heading ဝင် bk က heading နဲ့ column ဒါကြတော့William Henry case column heading 2နော် heading 2နောက်ပြီးတော့ဒီနေရာမှာမောင်ဆိုတာ heading 1 system မှာ heading 2 bk 3 heading 1 William 3 heading 2 bk heading 1ဒါဆိုရင်ဘယ်စာမျက်နှာမှာဘယ်လောက်ဆိုပြီးတော့သူ့အတူ content table of contents ဝင်တော့တာပေါ့နော်ဒါဆိုရင်စာအုပ်တွေလုပ်တဲ့အခါမှာကြတော့ကျွန်တော်တို့ဒီ table of contents ကိုနားလည်ထားဖို့လိုပါတယ်စာအုပ်ကိုစပြီးတော့စရေးပြီပေါ့နော်စာအုပ်စလုပ်ပြီဆိုတွေကသူကဒီ heading 1 heading 2တွေကိုစပြီးတော့လုပ်ပေးရတာဖြစ်ပါတယ်နော်အဲ့လိုမျိုးမလုပ်ခဲ့ဘူးဆိုရင်ပြင်ပြီးတော့လုပ်နေရတဲ့အခါကျတော့အရှင်ပိုကြာမှာဖြစ်ပါတယ်ပထမဆုံးတစ်ခေါက်သတ်မှတ်ထားလို့ရှိရင်ဒါတော့ heading 1ထားမယ်ဒါတော့ heading 2ထားမယ်ဆိုပြီးတော့select မှတ်ပြီးတော့လုပ်လိုက်ရုံပေါ့နော်ဒါ big case ကဒါဆိုရင်heading 1 heading 1ပြီးရင် heading 2သူကသူ automatic ကိုဒီနေရာမှာလုပ်ပေးတော့တာပေါ့နော်နောက်အပေါ်တက်မယ်ဆိုရင်လည်းတက်လို့ရပါတယ်နောက်ပြီးတော့စာအုပ်တွေလုပ်တဲ့အခါမှာအဓိကပါလဲဆိုရင်ဒီပထမဆုံးရွေးထားမှာကြတော့ကဲဒါဆိုရင်အခု table of contents အကြောင်းကိုနားလည်မယ်လို့ထင်ပါတယ်table of contents အကြောင်းကိုနားမလည်ဘူးဆိုရင်လည်းမေးလို့ရတာပေါ့နော် Microsoft Word ကိုစပြီးတော့လေ့လာပြီးဆိုရင် table of contents ကိုနားမလည်လို့မရဘူးပေါ့နော်နားလည်ထားမှာပေါ့နော်ကဲဒါဆိုရင်နောက်ထပ်သင်ခန်းစာတွေမှာဘာတွေကိုရှင်းပြမလဲဆိုတာကိုစောင့်မျှော်ပြီးတော့လေ့လာကြည့်ရှုနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုပိုင်းသင်ခန်းစာလေးဟာMicrosoft Word ကို Microsoft Word 2016ကိုလေ့လာနေတဲ့အကြောင်းသူကျောင်းသားတွေအတွက်အထောက်အကူပြုပေးလိမ့်မယ်လို့ထင်ပါတယ်ကဲဒီသင်ခန်းစာလေးကအကျိုးရှိတယ်ဆိုရင်တော့ကျွန်တော်ရဲ့ Facebook မှာ like comment and share အများကြီးအားပေးနိုင်ပါတယ်အားလုံးပဲကျေးဇူးတင်